အာရခ၏ရာဇသံနှင့်မိုးဆုံးမြေဆုံးတော်လှန်ရေး2026 ခုနှစ်မကုန်ခင်ရခိုင်မြေပေါ်မှာစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်မြို့၃မြို့ကိုအပြီးတိုင်သိမ်းပိုက်မယ်။ဒါဟာအာရခတပ်တော်ရဲ့စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကစစ်ကောင်စီထံပေးလိုက်တဲ့နောက်ဆုံးရာဇသံပါပဲ။ဗိုလ်ချုပ်ထွန်းမြတ်နိုင်ဆိုတာပြောရင်ပြောတဲ့အတိုင်းလုတ်တက်သူဖြစ်တယ်လို့သူပြောလိုက်တဲ့စကားတိုင်းဟာမြေပြင်မှာတကယ်ဖြစ်လာတာကိုကျွန်တော်တို့တစ်လျှောက်လုံးတွေ့ကြရပြီးပါပြီ။အခုလဲဒီ၃မြို့ဟာအာရခပြည်သူတွေရဲ့လက်ထဲကိုပြန်ရောက်ဖို့ရပ်ပိုင်မဲ့လိုတော့တာဖြစ်ပါတယ်။ဒီဒေါ်လာရဲဟာလွယ်လွယ်နဲ့ရလာတာမဟုတ်ပါဘူး။အာရခမြေလွတ်မြောက်ဖို့အတွက်အသက်ပေးသွားကြတဲ့အာဇာနည်ရဲဘော်တွေအများကြီးရှိခဲ့ပါတယ်။ဗိုလ်ချုပ်ကပြက်ပြက်သားသားပြောထားပါတယ်။ကြာဆုံးသွားတဲ့ရဲဘော်တွေရဲ့အသက်တွေသွေးတွေဟာအချင်းနီးအာလဟတအထိမခံနိုင်ဘူးတဲ့။ဒါကြောင့်လဲစစ်အာဏာရှင်စနစ်အမြင့်ပြတ်တဲ့အထိမိုးဆုံးမြေဆုံးအထိနောက်မဆုတ်တန်းတိုက်ပွဲဝင်သွားမယ်လို့သစ္စာဆိုထားတာပါ။ဒါဟာရခိုင်ပြည်အတွက်တင်မကပဲတနိုင်နာလုံးကစနစ်ဆိုးကိုတိုက်ထုတ်နေသူတွေအတွက်ပါခွန်အားဖြစ်စေတဲ့စကားပဲဖြစ်ပါတယ်။ရန်သူဟာဝါရဖြတ်မှုတွေနဲ့ဖာထေးနေပေမဲ့ဗိုလ်ချုပ်ရဲ့စစ်ဖြူဟာအောက်မှာတော့တမျိုးပြီးတမျိုးဟာဖဲချက်တွေလိုပြိုလဲနေပါပြီ။ AA ရဲ့စီကံ AA ရဲ့သစ္စာရှိမှုနဲ့ပြည်သူအဘောထားတဲ့မြတ်တာဟာဒီအောင်ပွဲရဲ့အဓိကလက်နက်တွေပါပဲ။2026 ခုနှစ်ဟာရခိုင်ပြည်သူတွေအတွက်တင်မကပဲမြန်မာပြည်သူတရားလုံးအတွက်အောင်ပွဲရဲ့အလှဆုံးနှစ်တစ်နှစ်ဖြစ်လာတော့မှာပါ။ဗိုလ်ချုပ်ပြောသလိုကျွန်တော်တို့မိုးဆုံးမြေဆုံးအထိအတူတူသွားကြမယ်။